25ရက်ကုလ2023တရားထုတ်တယ်ဆိုတာကိလေသာကိုပယ်တတ်တယ်သတိပညာဖြစ်အောင်ကြိုးစားရတာပါကိလေသာမဖြစ်ခင်ဉာဏ်ဖြစ်ဖို့အတွက်ယုံနေစိတ်ပေါ်မှာငါးပိုင်းငါးဆိုင်လုံးမှုတွေအရင်စွန့်ပေးရပါတယ်ငါးယုံငါးစိတ်ဆိုရင်အယူတွေကိုအရင်စွန့်လို့ရတယ်လို့ငါမဟုတ်တဲ့တဘာဝယုံနဲ့သဘောလေးအနေနဲ့ဖြစ်ပြီးပြတဲ့အမှန်ကိုရှိတိုင်းတတိထားပြီးသိပေးရမှာပါကိလေသာမဖြစ်ခင်ဉာဏ်ဖြစ်ဖို့အတွက်ယုံနေစိတ်ပေါ်မှာငါးပိုင်းငါးဆိုင်လုံးမှုတွေအရင်ဆုံးလွတ်ရမှာပါတရားစားထားမည်ဆိုကြတဲ့ကလည်းငါတရားထားမည်ဆိုတဲ့အယူစွန့်လို့ရပါတယ်တရားထုတ်တဲ့ကမှာကိလေသာမဖြစ်ခင်ဉာဏ်ဖြစ်အောင်ဥတည်ရတယ်လို့ကိလေသာချမခိုးတဲ့ဉာဏ်တစ်ဆက်ဖြစ်ဖို့လေကြိုးစားရပါတယ်စိတ်ကိုစောင့်ကြည့်တဲ့အခါမှာကိလေသာချမခိုးတဲ့ဉာဏ်တစ်ဆက်ဖြစ်ဖို့အတွက်ပေါ်သမျှစိတ်တိုင်းကိုမလွတ်တမ်းအပြည့်ရှုပေးဖို့လိုပါတယ်ဒါရချာဖမမိမိဖြစ်တဲ့စိတ်ချမျိုးလုံးအပေါ်မှာပဲစိတ်ကိုမှချမ်းမထားပဲပဲစိတ်ကိုမှအလွတ်မပေးပဲဘောဓမြစိတ်တိုင်းကိုမလွတ်တမ်းအပြည့်ရှုနိုင်ရမှာပါကိုယ်စိတ်တစ်ခုတည်းကိုပဲရွေးချယ်ပြီးအပြည့်ရှုနေမယ်ဆိုရင်ဉာဏ်နဲ့စိတ်တွေကကိလေသာဖြစ်ချာခုနေပါလိမ့်မယ်ကိုယ်အတွေးစိတ်တစ်ခုတည်းကိုပဲရွေးချယ်ပြီးအပြည့်ရှုနေမယ်ဆိုရင်ဉာဏ်နဲ့စိတ်တွေမှာဒိဋ္ဌိကပ်နေပါလိမ့်မယ်စိတ်ကဒွါရ6ပေါက်လုံးမှမိပြီးပေါ်နိုင်ပါတယ်ကိုယ်ဒွါရတစ်ခုတည်းကိုပဲစူးစိုက်ပြီးကြည့်နေမယ်ဆိုရင်ဉာဏ်နဲ့ဒွါရမှာမိပြီးဖြစ်တဲ့စိတ်တွေမှာကိလေသာချာခုနေမှာပါအကြစိတ်ကိုစောင့်ကြည့်တဲ့အခါမှာကိလေသာချာမခုတဲ့ဉာဏ်တရဆက်ဖြစ်နိုင်ဖို့အတွက်ဘယ်စိတ်ကိုမှချမှတ်ထားပဲမလွတ်တမ်းအပြည့်ရှုနိုင်ရမှာပါပဲစိတ်ကိုမှချက်မထားပဲမလွတ်တမ်းအပြည့်ရှုနိုင်ဖို့အတွက်စိတ်မနှမြအားလုံးရဲ့ဒူညီတဲ့အာယံကိုသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့အရင်ကြည့်တတ်ဖို့လိုပါတယ်အာယံကိုသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်မှသာဖြစ်တဲ့စိတ်မနှမြအားလုံးကိုသတိထားမိလာမှာပါအယုံမသိတဲ့စိတ်ဆိုတာမရှိပါဘူး။မြင်နေဆိုတာအစဉ်အာယုံတည်တတ်တဲ့သဘောကြားရတဲ့ဆိုတာအတန်အာယုံကိုတည်တတ်တဲ့သဘောပါ။ဒ
တွေးရတယ်ဆိုတာတွေးစရာအရင်ကိုတိတက်တဲ့သဘောပေါ်တာပါဖြစ်တဲ့စိတ်မနှမြအားလုံးကိုမလွတ်တမ်းတတိထားနိုင်ဖို့အတွက်ပထမဦးဆုံးဖြစ်တဲ့စိတ်မနှမြအားလုံးတူညီတဲ့အရင်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့အရင်ကြည့်တတ်ရပါမယ်ချေပြီးပြောမယ်ဆိုရင်တော့တိမှုသဘောလေးရဲ့နောက်ကွယ်မှာခံစားမှုမှတ်သားမှုပြင်းပြင်းစီစုံမှုသဘောတွေလည်းပါဝင်ပါတယ်။ဖောက်ပြန်ဖြစ်စီတဲ့အကြည့်ရုံမှာမိမိဖြစ်နေတဲ့အတွက်ကြောင့်ဖောက်ပြန်ခံစားမှတ်သားပြင်းပြင်းတိတက်တဲ့ပေါင်းပေါ်ပေါင်းပြန်သဘောခံနာလေးပါမူရာမတူရာတခါတလေခံစားမှုသဘောဥစ္စာရဲ့ဥစ္စာမတခါလေးမှတ်သားမှုတခါလေးပြပြင်းစစ်ဆုံးမှုတခါတလေတိမှုသဘောဥစ္စာပါတယ်ဒါပေမဲ့ပေါ့ပေါ့ပေါင်းပြန်သဘောခံနာခြင်းကတော့အားလုံးအတူတူပါပဲဖြစ်တဲ့စိတ်မနှမြအားလုံးကိုမလွတ်တမ်းတတိထားနိုင်ဖို့အတွက်အယုံတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့ပဲကြည့်ကြည့်။ဖောက်ပြန်ခံစားမှတ်သားပြပြင်တိတက်တဲ့ဘောင်းပေါ်ပောင်းပြန်သဘောအမြင်နဲ့ပဲကြည့်ကြည့်။သဘောဆိုင်တဲ့အမြင်နဲ့အရင်သတိထားတတ်ဖို့အရေးကြီးပါတယ်။ဥမာပြောမယ်ဆိုရင်ကိုယ်ကကြားတဲ့စိတ်ကိုရှုရဲဆိုရင်ကြားတဲ့စိတ်ဟာတွေ့တဲ့စိတ်တွေမြင်တဲ့စိတ်တွေထိတဲ့စိတ်တွေနဲ့မတူပါဘူး။ဒါပေမဲ့ကြားတဲ့စိတ်ကိုအာယုံကိုတိတက်တဲ့သဘောအမြင်နဲ့ကြည့်တတ်မယ်ဆိုရင်တော့ကျန်တဲ့မြင်ချာနံစာကျန်တဲ့မြင်စိတ်နံစိတ်စားစိတ်ထိစိတ်ဒီစိတ်တွေကိုပါပြောင်းပြီးတတိထားမိလာမှာပါ။ကိုယ်ကကြားတဲ့စိတ်ကိုပဲရှုနေမယ်ဆိုရင်ကျန်တဲ့စိတ်တွေကိုတတိထာမီမှာမဟုတ်ပါဘူး။ကြားတဲ့စိတ်ပေါ်မှာအာယုံကိုတိတက်တဲ့သဘောအမြင်နဲ့ကြည့်တတ်မယ်ဆိုရင်တော့တခြားအာယုံကိုတိတက်တဲ့သဘောတွေအပေါ်မှာလည်းတတိအလွယ်တကူပြောင်းထားလာနိုင်ပါလိမ့်မယ်။ဥပမာပြောမယ်ဆိုရင်တွေးတဲ့စိတ်လို့ပြောရင်ကြံတဲ့စိတ်တွေနဲ့မသက်ဆိုင်တော့ပါဘူး။တွေးတဲ့စိတ်ကိုပဲအပြည့်ရှုနေမယ်ဆိုရင်ကြံတဲ့စိတ်တွေကိုတိပြောင်းထားဖို့မလွယ်ပါဘူးတွေ့ရစိတ်ပေါ်မှာအာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့ကြည့်တတ်မယ်ဆိုရင်တော့ဉာဏ်နဲ့အာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောတွေကိုလည်းအလွယ်တကူတိပြောင်းထားလာနိုင်ပါတယ်အကြံပထမအဦးဆုံးဖြစ်သမျှစိတ်တိုင်းကိုမလွတ်တမ်းတိထားနိုင်ဖို့အတွက်ဆိုတာဖြစ်သမျှစိတ်တိုင်းကျေတူညီတဲ့အာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့အရင်ကြည့်တတ်ဖို့လိုပါတယ်စေပေါ်မှာမဆိုအာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးအနေနဲ့တူညီတဲ့ရှုထောင့်ဘက်ကနေသဘောဆိုင်အောင်ကြည့်တတ်ရင်ကြည့်တတ်လာသလားဖြစ်သမျှစိတ်တိုင်းကိုမလွတ်တမ်းအလွယ်တကူတတိထားမိလာမှာပါတိတက်တဲ့သဘောအမြင်နဲ့ပဲဖြစ်ဖြစ်ဖောက်ပြန်ခံစားမှတ်သားပြပြင်တိတက်တဲ့ပေါင်းပေါ်ပေါင်းပြန်သဘောခန္ဓာအနေနဲ့ပဲဖြစ်ဖြစ်ပေါ်သမျှစိတ်တိုင်းရဲ့တူညီတဲ့အမှန်တရားဘက်ကနေသဘောဆိုင်တဲ့အမြင်နဲ့တတိထားတတ်ဖို့လိုပါတယ်
谁个伤心你的谁个来家里他不伤心你的谁个来家里他不好吧呗谁个伤心你的他这个来家里谁吧呗阿姨我听着他爸爸来跟他洗的他不伤心你的他不伤心你的他他他没睡ဖြစ်တဲ့များစိတ်တိုင်းပေါ်မှာအယုံတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့အလွယ်တကူသတိပြောင်းထားလာနိုင်မှာပတရားထုတ်တဲ့အခါမှာဖြစ်တဲ့များစိတ်တိုင်းကိုမလွတ်တဲ့အပြည့်ရှုနိုင်မှုလိုတာပါအဲ့တော့မှလေကိလေသာကြောင့်မကိုယ်ရဲ့ဉာဏ်တည်းဆက်ဖြစ်နိုင်မှာပါ၆တုံးနဲ့တော့ပို့တယ်လို့မျိုးပို့လိုက်ရလိုက်လုံနေမယ်ဆိုရင်မိပွဲမှာမဟုတ်ပါဘူးတရားထုတ်တဲ့အခါမှာလေလုံလမလုံလိုက်တတိထားလိုက်မထားလိုက်နဲ့ကိလေသာချခုနေမယ်ဆိုရင်မညံ့ဖုန်ညံ့ပေါ်နိုင်မှာမဟုတ်ပါဘူးမရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်စိတ်မင်းမြအားလုံးအပေါ်မှာမလွတ်တဲ့အပြည့်ရှုနိုင်ဖို့အတွက်အရင်ဦးဆုံးဖြစ်တဲ့စိတ်မင်းမြအားလုံးရဲ့တူညီတဲ့သဘောဆိုင်တဲ့အမြင်နဲ့အရင်ကြည့်တတ်ရမှာပါ။အာယုံကိုတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောအနေနဲ့အရင်တတိထားနိုင်ရမှာပကိုယ်အချားစိတ်အနေနဲ့တွေးစိတ်တွေးအနေနဲ့ပဲတတိထားနိုင်မယ်ဆိုရင်ဉာဏ်နဲ့စိတ်တွေကိုအလွယ်တကူတတိပြောင်းထားနိုင်မှာမဟုတ်ပါဘူးကိုယ်ခုလည်းရှိတတိထားနိုင်တဲ့ချားစိတ်တွေတွေးစိတ်တွေအပေါ်မှာအာယုံကိုတည်တတ်တဲ့သဘောအမြင်နဲ့တတိပြောင်းထားတတ်မယ်ဆိုရင်တခြားအာယုံကိုတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောတွေကိုလည်းအလွယ်တကူတတိပြောင်းထားလာနိုင်ပါလိမ့်မယ်ကြောင့်ပထမဆုံးဖြစ်တဲ့စိတ်မှန်တယ်များအလုံးကိုမလွတ်တဲ့တတိထားနိုင်ဖို့အတွက်အရင်ဆုံးအယုံတည်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့အရင်စောင့်ကြည့်တတ်ဖို့လိုပါတယ်ကိလေသာကြောင့်မကိုယ်ရင်ညတဲ့ဆက်ဖြစ်အောင်ဥတည်ရပါမယ်ကြောက်တုံနဲ့တော့ပေါ်တယ်လို့မျိုးပဲဖြစ်တဲ့မြစိတ်မနှမြအားလုံးကိုမလွတ်တဲ့သဘောအမြင်နဲ့အပြည့်တရဆက်ဘေးစိတ်ကိုမှချမှတ်ထားပဲမလွတ်တဲ့အပြည့်တရဆက်ရှုနိုင်မှသာစိတ်မနှစ်စံမနှစ်စတိုင်းသာကိလေသာကြောင့်မကိုယ်ဉာဏ်တရဆက်ဖြစ်နိုင်ပြီဆိုရင်ဒီကြပါမညံ့ဖို့ညံ့ပေါ်နိုင်မှာပါတိတိကျကျဉာဏ်ဉာဏ်ကျော်ပါမကျန်တရစက်ထက်စင်ပြီးမရှိမပြတ်မသိနိုင်ရမှာပါဒီလိုပထမအောင်ဆုံးဖြစ်တဲ့စိတ်မနှမြအားလုံးပေါ်မှာ
အယုံတိတတဲ့တဘာဝလက္ခဏာရှိတဲ့သဘောစတဲ့အမြင်နဲ့တူညီတဲ့ရှုထောင့်ဘက်ကနေတန်းသဘောထားပြီးချိတ်ထက်သွားပြီးဆိုရင်ပေါ်သမျှစိတ်တိုင်းကိုအလွတ်မပေးပဲတရဇတ်တတိထားနိုင်လာပါလိမ့်မယ်ဒီလိုပေါ်တော့များစိတ်တိုင်းကိုအလွတ်မပေးပဲတရဇသတိထားနိုင်ယုံတယ်မကပဲမရှိတော့မှပြန်မယ်တည်ကြံဖြင့်ချုပ်ပြမှုဘက်ကိုဇောင်းပေးနိုင်ဖို့အတွက်ကကြတော့မရှိတော့ဘက်ကနေကြည့်တတ်ရမလဲဆိုရင်ဒီသဘောတွေကိုဖြစ်စေတဲ့ဒီစိတ်တွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းအရာနေသိသိပြီးအကျိုးအမြင်နဲ့ကြည့်တတ်ဖို့လိုပါတယ်ဒီကနေ့ကြာဒီလိုအာယုံတည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတွေဟာဖန်ဆင်းရှာဖန်ဆင်းလိုက်တာမဟုတ်တယ်လို့သူ့အလိုလိုဖြစ်လာတာလည်းမဟုတ်ပါဘူးအထက်ကအတိတ်ဘဝပြုလုပ်ခဲ့တဲ့ငါလို့ထင်မိညစ်တွေခဲ့တဲ့တမှုရအကြောင်းကံအသက်ပံ့ပိုးလိုက်တဲ့အတွက်ကြောင့်သာပြစ်စုံမှန်မှပေါပြန်ကန်စားမတာပြပြင်းတည်တက်တဲ့ပေါပေါပေါပြန်သဘောခန္ဓာအတိတ်အစားထိုးလာရတာပါအတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းတရားသာမရှိခဲ့ဘူးဆိုရင်ပြစ်စုံပင်အကျိုးသဘောခန္ဓာလေးဖြစ်လာမှာမဟုတ်ပါဘူးအတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံအတိတ်ပတ်ပေါ်လိုက်လို့ဒါလေးပြစ်စုံပင်ပေါပြန်ကန်စားမတာပြပြင်းတည်တက်တဲ့ပေါင်းပေါပေါင်းပြန်သဘောခံတာတွေမရှိရာနေအတိတ်ရှိလာတာမဖြစ်ရကနေအတိတ်ဖြစ်လာကြတာပါအကြောင်းသမှုရာကြောင့်ဖြစ်ရတဲ့အကျိုးဒုက္ခပါပဲမရှိခဲ့ဘူးဆိုရင်ဒီအကျိုးလေးရှိလာမှာမဟုတ်ပါဘူးဒီသဘောခံတာတွေကိုဖြစ်စေတဲ့ဒီစိတ်တွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့မာလုတ်တိမင်းကြီးတွေတဲ့သမှုရအကြောင်းကနေသိသိပြီးအကျိုးအမြင်နဲ့သာကြည့်တတ်မယ်ဆိုရင်လေဘောဓမြတ်စိတ်တိုင်းကိုမလွတ်တဲ့တတိပြောင်းထားပြီးမရှိမှပြန်မယ်သိနိုင်လာပါလိမ့်မယ်အရှိရမပြန်မယ်ဒီချင်အပြင်ချုပ်ပြောင်းမှုဘက်ကိုဘေးစွန်းဘက်ကိုဆောင်းပေးပြီးရှုထက်လာပါလိမ့်မယ်ဒီလိုဖြစ်တဲ့စိတ်ကိုအချောင်းအနေသိစီတဲ့အကျိုးမြင်တဲ့ကြည့်ခြင်းကဘေးစိတ်ကိုမှအလွတ်တန်အပြည့်ရှုနိုင်ဖို့ဘစိကုမချင်မထားပဲဘစိကုမအလွတ်မပေးပဲတရဇံအပြည့်ရှုနိုင်ဖို့အကောင်းဆုံးရှုထောင့်ပါပဲပထမဦးဆုံးတည်တက်တဲ့သဘောအမြင်နဲ့ကြည့်တတ်မယ်ဆိုရင်ဘောဓမြစိတ်တိုင်းကိုသဘောအမြင်နဲ့တရဇံတိပြောင်းထားလာနိုင်ပါပါဒီလိုတိထားနိုင်ုံတည်းမကပဲမရှိမှပြန်မှန်သိဖို့အတွက်ကကြတော့ဒီသဘောတွေကိုဖြစ်စေတဲ့ဒီစိတ်တွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းအရာနဲ့သိသိတဲ့အကျိုးအမြင်နဲ့ကြည့်တတ်ဖို့လိုပါတယ်တိကပြုလုပ်ခဲ့တဲ့အတိတ်ဘဝဖြစ်ခဲ့တဲ့ငါလို့ထင်မိညတွေ့တဲ့သမုဒ္ဒရာအကြောင်းကံတတ္တိအတိတ်ပံ့ပိုးလာလို့ဒါလည်းပြစ်စုံပံမှာဖောက်ပြန်ခံစားမှတ်တာပြပြင်းတည်တတ်တဲ့သဘောခန္ဓာအတိတ်အစားထိုးလာတာပါရှိသဘောချုပ်ပြီးနောက်သဘောအတိတ်ဖြစ်ဖို့အတွက်အတိတ်ကံအတိတ်ထမှန်ပံ့ပိုးပေးနေတာပါရှိစီချုပ်ပြီးနောက်စိတ်အတိတ်အစားထိုးဖို့အတွက်အတိတ်ကံအတိတ်
ထမံပံ့ပိုးပေးနေပါတယ်ရှေ့စီချုပ်ပြီးနောက်ဆက်အသည့်ဖြစ်ဖို့အတွက်အတိတ်ကံအသည့်မပံ့ပိုးပေးတော့ဘူးဆိုရင်ရှေ့စီချုပ်ပြီးနောက်ဆက်အသည့်အစားထိုးမှမဟုတ်တော့ပါဘူးဒီနေရာမှာနေသိဆုံးသွားမှာပါဒီစိတ်ကိုစောင့်ကြည့်တဲ့အခါမှာဒီစိတ်ကိုမွေးဖွားပြီးတယ်ဒီစိတ်ကိုဒီသဘောခန္ဓာကိုဖြစ်ပေါ်စေတဲ့အကြောင်းအရာနဲ့သိသိပြီးအကျိုးအမြတ်နဲ့ခြေတက်မယ်ဆိုရင်ပေါ်သမျှစိတ်တိုင်းကိုမလွတ်တမ်းအပြတ်ရှုနိုင်လာပါလိမ့်မယ်။ဘာနဲ့ဥပမာတူလဲဆိုရင်ဥပမာရေပုံပိုင်းကောင်းကရည်ရထွက်ကြနေတယ်ဆိုရင်အကူကြပြီးတော့မှလိုက်ပြီးတော့တုတ်တာထန်စားရင်ဒီဘုံပိုင်းကောင်းကထွက်လာတဲ့ရည်ရီကိုဒီဘုံပိုင်းကောင်းကနေခံနိုင်မယ်ဆိုရင်ဘယ်ရည်ရီမှအလွတ်မပေးဘဲဘယ်ရည်ရီမှအမကြစီပဲဒီအလုံးကိုခံနိုင်တယ်လို့မျိုးပါပဲဒီတစ်စိတ်ကိုသဘောအမြင်နဲ့မရှိမှန်ပြန်မှန်သိပေးတဲ့နေရာမှာလဲဒီသဘောတွေကိုဖြစ်စေတဲ့ဒီစိတ်တွေကိုပေါ်စေတဲ့တိတ်အကြောင်းအနေစပြီးတော့သိသိပြီးကြည့်တတ်မယ်ဆိုရင်အကြောင်းကအတန်ပတ်ပေါ်လိုက်တာနဲ့မရှိရကနေအသိရှိလာတယ်မဖြစ်ရကနေအသိဖြစ်လာတယ်စိတ်လေးစားဖြစ်ကြတဲ့အသဘောလေးစားပုံကလေးကမရှိမှပြန်မသိတဲ့ဉာဏ်တရဇဘူးနိုင်လာမှာပါဘောဓမြတ်စိတ်ထိုင်မှုမလွတ်တဲ့တရဇသဘောအမြင်နဲ့အပြည့်ရှုနိုင်လာမှာပါဖြစ်ပေါ်လာပြီးတော့မှပြန်မှန်လိုက်ပြီးတည်ပြီးနေတာထက်စားရင်ဒီစိတ်ကိုဖြစ်စေတဲ့အတေကသမှုရအကြောင်းကံနေသိသိပြီးအကျိုးအမြင်နဲ့ကြည့်တတ်မယ်ဆိုရင်ဒီသဘောလေးတွေဒီစိတ်လေးတွေဟာစပြီးဖြစ်လာကြတဲ့ဟာပြန်ဖို့အတွက်ဖြစ်လာတာစပြီးပေါ်လာကြတဲ့ကပြန်ဖို့အတွက်ပေါ်လာတာဆိုတဲ့အမြင်မျိုးနဲ့မရှိမချုပ်ပြမဘက်ကိုတရဆက်ဆောင်ပေးပြီးမရှိမပြမမလွတ်တမ်းတည်နိုင်လာမှာပါဒီစိတ်တွေကိုဒီသဘောတွေကိုဖြစ်ပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံအနေနဲ့သိသိပြီးအကျိုးမြင်တဲ့ဓာတ်ကြီးတက်မင်းဆိုရင်ဘယ်စိတ်ကမှအလွတ်မပေးပဲသဘောအမြင်နဲ့မရှိမပြမတဲ့စက်တည်နိုင်လာပါလိမ့်မယ်ရှိစိမရှိနဲ့ရှိစိပြန်မှန်တည်တယ်နောက်စိနောက်အတိတွေအပေါ်မှာပါအတိတ်တည်ခြင်းဉာဏ်ချင်းတဲ့စက်ထက်စင်ပြီးမရှိမှပြန်မှန်တဲ့စက်တည်နိုင်လာမှာပါဒီကကိလေသာကြောင့်မခုတဲ့ဉာဏ်တဲ့စက်ဖြစ်ဖို့အတွက်ဆိုတာဘယ်စိတ်ကမှအလွတ်မပေးပဲ။သဘောအမြင်နဲ့မရှိမှပြန်မယ်။အတိတ်ကြီးညံ့ချင်းမှမမချင်မလွတ်တမ်းတည်နိုင်မှုလိုပါတယ်။ကြောက်တော့နဲ့တော့ပေါ်တယ်လို့မျိုးပဲ။ပွလိုက်ရလိုက်မလုပ်ပဲနဲ့မနာတဲ့စက်တိုက်ဒီပွင့်နဲ့အထိပေါ်နိုင်ရမှာပါဖြစ်တဲ့စိတ်ကိုပြန်မှန်သိပြီးတဲ့နေရာမှာလေအယုံတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့ဒီသဘောတွေကိုပေါ်စေတဲ့ဒီစိတ်တွေကိုဖြစ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းအနေသိသိပြီးအကျိုးအမြင်နဲ့ပေါ်သမျှစိတ်တိုင်းကိုမလွတ်တမ်းဒီစိတ်ကိုမှချမ်းမထားပဲတရစအပြည့်ရှုနိုင်ရမှာပါ
Nah, tu kan cara. Sekarang sampai dia cuma senjai bahar. Adik tu cang. Kita tak mampir ke ni apa buat. Sekarang sampai dia kan. Tapi om ni ni masih mampir mandi ni. Ni apa yang udah ya bahar. Jika perlu kita mula ajarkan depan bola lu, mesti ya si lari, mesti ya apa si lari. Tapi bukan nali ha, kiri tangan itu apa si lari mahu bau. Tangan itu apa, bola lari mahu bau. Si bola lari tapi bukan nali. Mesti muncul zaman amal, mesti lahir ada zaman dah. Ni jadi ada na. Soalan yang ubah dengar, jadi ni, si boleh jahar apa? Air itu zaman, si sabit kerja tu boleh amian ni, kiri dah mampir ke? Si sabit kerja tu boleh amian ni, mesti mampir mandi ni, ni ambil angkut dia mawa. เสียสามชิ้นเรียดตัวผมยังเนี่ยไม่ใช่แบบเป็นแม่ตีเรียนเนี่ยมาอุ้มนายลูกตาเลยยืดมือเนี่ยสวยแรงเลยแต่หน้าอุ้มบาลนี่ไหลลาจาราวะอาจารย์คิดดีทำแบบเช่นเนี่ยพี่บอกตัวกาเลย ที่สิ่งกูที่ตัวแค่นารีอุ้มเฉพาะสิ่งเดียวที่กับพี่ลูกแค่ตัวมึงอยากจ้างแกนี่เต็มสิบจูมีเนี่ยจีจับหูลูกบาร์เลยนั่นคือการจ้างเราหยุดมึงเนี่ยสวยแรงจีแต่นานี่อุบาทยังอ่ะเป็นประมาณหยุดไปบาร์อยู่สวยแรงนี่ร้านเลยสวยเลยที่กับพี่ลูกเดี๋ยวตัวมึงอยากจ้างแกเดี๋ยวเป็นบุไลเดี๋ยวจะจ้างเฉพาะร้านเลยพักเพียงแค่สามแต่ตามพี่เพียงตีจัดจี บางบ่บางเพียงแต่ว่าแค่หน้าบ่มาแม่ไม่ติดมือเนี่ยยืดเลยสวยแล้วมุแต่หน้าอุบาทเนี่ยพิจารณาว่าเนี่ยอะไรเส้นจานี่อะไรแต่ติดนี่อะไรอายุเรามันยืดเลยนี่เลยลูกเทนี่จะไปไม่ได้กินจานหรอกที่แกจังเด็กเป็นโบราณลูกเชื่อโบราณเลยพักเพียงแค่สามแต่ตามพิจารณาติดจัดจีบางบ่บางเพียงแต่ว่าแค่หน้าบ่มา ที่ตัวแค่ไหนอันแม่ผมไม่ติดมือเนี่ยยืดเลยแต่หน้าสวยแล้วเนี่ยอุบาทเนี่ยพี่บอกลาลาวะจะแต่หน้าตะกุดตะเกียบจีเลยบุตรสวยอันนี้จะแต่หน้าพี่สิเลย เจ้าเดียวเอี้ยนเสียบาร์เลยไอ้เจ้าเดียวเชี่ยนายมาได้ไอ้จะแต่หน้าดีเก็บจีเลยมาวะไอ้ที่ตัวเดียวมีเว็บกี่ทำแบบเช่นนี้พี่บอกด้วยสระกี่ทางกันประจำเสียเลยสวยเจ้าเอี้ยนเสียนายยาวไหม กี่ลีตาพ่อจำเสียอะไรสวยที่กับพี่ลูกเขยเลยอารมณ์ที่มีนี่ด้วยเขยเลยวิชาเต็งคาระจังเต็งแปะโบราณลูกเชื่อโบราณเลยพ่อเพียงแค่สามแต่ตามพี่ยันติดจัดเจนบางบ่บางเชื่อแต่บอกแค่นั้นเลยบอกมาหามาหูเดียวแต่บอกนี่เนี่ยพี่พี่พี่แม่พี่พี่ไม่ใช่แม่ไม่ตีเลยจะจัง
ที่ประมาณยี่ตัวเด็ดจะนานเลยส่วนใหญ่ในกุมภาพันธ์เลยพี่บอกลาลาว่าเป็นประมาณยี่ตัวพี่ส่วนใหญ่ในเลสราเนี่ยพระเจ้ายี่ตัวพี่ส่วนใหญ่มูลิพิยาลาเลยส่วนใหญ่ที่เจ้าที่แม่บุญเลยลุกพี่บอกลาเลยพอเพียงแค่สามตามยันติดจะเด็ดตัวแค่นั้นมายี่ตัวนี้ราพี่จะลุกพระเจ้ายี่ตัวลาเลยส่วนใหญ่ดีตัวแค่ไหนแม่มาตีมือจังยืดเวลาบ้าสิ่งสามสิ่งเรียร่าตัวผมยังเนี่ยไม่ใช่แม่เพียงแม่ตีเลยเนี่ยอุ้งนายไม่สวยยืดมือเนี่ยสวยแล้วเจ็บแต่หน้าอุบาทันเลยเปลี่ยนตัวมาเลยไหมเป็นประมาณยี่ตัวมีสวยแล้วในร้านเลยสวยอันนี้จังเด็กเป็นโบราณลมเชื่อโบราณเลยพอเพียงแค่สามตาบีบีนติดจัดๆบางบ่บางเพียงแต่พอแค่นามามันติดมือในยี่ตัวนี่ละยี่ตัวมือในสวยแล้วนี่ละวะคุณมาพิมพ์ไม่สวยก็ฮะจานี่อะไรแต่อายุโบแต่ว่าจานี่เรียนรู้เทียนในบีเมติกเรียนจ้าโรที่แต่อายุโบแค่สามแต่ตาบีบีนซีโซบีติดในยาเลยแต่ว่าแค่นามันยืดเรียนในราบะที่ลูกแค่สามแต่ตาบีบีนซีโซบีติดในยาเราใจในราบะว่าติดในยาเนี่ยอายุประมาณยืดเรียนในเรียนรู้เทียนในบีเมติกเรียนจ้าโรที่อายุเรียนแค่สามแต่ตาบีบีนซีโซบีติดในยาเลยตัวขนาดมันยืดเรียนได้แล้วสามียาเลยเช้าตาอายุประมาณยืดเรียนลูกเช่นนี้ไม่ได้กินอะไรหรอกที่เช้าตาอายุก็แค่สามแต่ตาพี่เป็นสิ่งที่ตีนียาเลยตัวขนาดมันยืดเรียนได้แล้วสาราจารุเลทัตติสาเช่นนั้นวะจาราจารุเลทัตติจาเช่นนั้นยาราจารุเลทัตติยินเชนาวะที่นี่อะไรอายุริมันยืดเรียนรามาอุเบมที่อายุริโอแค่สามแต่ตาพี่เป็นเสือบีติดในอะไรตัวพ่อแค่นามันยืดเรียนในชาลาวะอาจารย์ในทัตตบีแค่สามเจนทัตตบีตีเจนในลาวะบริษัทมุ่งไปอันนี้เนี่ยพี่ไม่เชื่อเองเด็กกับพี่ลูกเขยเอาวิชาเต็งขาอาจารย์เดียร์เป็นผู้ไล่ลูกไม่ใช่ยาใช่ลาเลยไม่ใช่ยาใช่ลาเลยพอเพียงแค่สามแต่ตาพี่เป็นตีเจนบางบ่บางเปียตัวขนาดนี้อ่ะบ่มาที่ตัวขนาดนี้อ่ะแม่โอ้พี่พี่เปียนี่แหละอ่ะแม่โอ้มาติงูจังที่อ่ะบ่มายี่ตัวเด็ดตานาเนี่ยส่วนแล้วเนี่ยมุบาดันนี่ทัศน์มีพี่บ่ลาลาวะเจ้าเต็มแบบบ่ลาลุพี่บ่ลาดิอจูตัวขนาดอันเต็มเลยอ่ะบ่มาอาเป็นงานสั่งลูกหมูสั่งลูกบีอาไม่พูดได้แต่บอกอันนี้เนี่ยไม่ใช่แม่เปียแม่ตีได้เนี่ยตาอุ้งไหล่ไม่สวยที่บอกมันยืดเรื่อยแต่นานในสวยแล้วในอุบาทันรีถ้าสิมินพี่ลามาไม่พูดต่อเบาที่บอกมันยืดเรื่อยแต่นานในสวยแล้วในอุบาทันรีไม่พี่ลาเราไม่สวยแบบจะดอว้าวแกนสุดเลยตัวเดียกันเลยยี่เดียวมุ่งในสวยแล้วในกิริตาบอกมาอาจารย์ยังแค่มีพิลูเดกายังแค่วิสิกันม
มันนอนแขนไม่ว่าไปตอนนี้พี่พยอมไม่ซื้อแต่อุดยานนี่เนี่ยงานนี่เนี่ยพี่มูพยอมซื้อด้วยใจนี่เลยสิละอาตาใจงานซื้อโอ้กิเลสดาวเจ้ายังแขมีพี่ลงมีนี่เลยแกนุ่ยว่าแต่อุดยานนี่เนี่ยงานนี่เนี่ยพี่ลงนี่จ้าได้พี่ลงมีนี่เลยพี่นี่จ้าสิ่งที่เจนุ่ยสุราเลยอาตาใจงานซื้อโอ้กิเลสดาวเฉยแขมีกิเลสดาวเจ้ายังแขมีพี่บอกลาเลยพี่ลงมือแกนุ่ยว่าไปเดี๋ยวกิเลสดาวเจ้ายังแขมีพี่ลงนี่เลยกายกันไว้สิแกมโนแกนุ่ยค่ะนางแขนาอัดเด็ดนางบอกว่าอัดเด็ดนางปริตานีอัดเด็ดก็พี่สิเมนเจ้าเดียร์รีว่าอาจารย์แกงพิจารณาพิจารณาด้วยสุราแกงอาจารย์ยังแข็งนี่เลยกิริทาวเป็นแต่ไหนเนี่ยเนี่ยพิจารณาจูซามาวะที่เนี่ยมาจากกูทริธามากะแกนสุรากิเลสตาจังกิเลสตาจังจังพิจารณาเลยจูเดียวะกิเลสตามาเป็นตาเป็นแกนพิจารณามาพิจารณากิเลสตาจังแกนจูวะกิเลสตาจังมาตาเป็นเนี่ยจุดที่อาบเสด็จแกงูเปเจียนลมยาวเอาได้ช่วยโยมอยู่ยาพามาพิลูกเองพามาอามาทุบเองนี่ไรเองลูลูสินเจบิดาพี่นี่เลยไม่รู้อยู่รามอยู่สีบาร์เองแล้วส่วนจุดที่เอาแต่นี่ราวาที่เราแกงอ่ะจูดียาวะแกงอมชิสิรากิเลตาวะแกงอมเจ้ายังแกนี่เลยตนาอุบาทังโมเปตนาเนียมชะมะที่ตนาอุบาทังโมเจ้ายังแกมีพิบวลาเรแกนุ่ยเลยชมมาวะไอ้เรามาเลยเราจะไปมุ่ยว่าเช่นเราขนาดอัตตุยพี่มาลาเราเลยทีพี่ไหนลามาวะเจ้าจุดสั้นๆเมื่อนี้เนี่ยจีเมสุยมเจ้าที่เอาอธิการทำอินเตอร์นายมูลูบาร์เลยกิเลสดาวอาจารย์ยังแค่มีแกนพิเศษแกนอาจารย์เพียงแค่มีอยู่นักขณะอดีตนักยุคในอดีตด้วยทำแบบเฉพาะราชาบาร์เลยอาจารย์ที่อาวุโสยิ่งมีพิเศษกิเลสดาวเป็นแต่ไหนนี่ยังเป็นมาตาเลยอาจารย์ที่อาวุโสทัศน์มีพี่บอกมาลาไปชุบทรงตัวมาวะถ้าเกิดตอนนี้อะไรนี่เรื่องสาวปกติตัดวารีอาตอนนี้อะไรนี่ทำมุเป็นเจ้าหน้าที่อะไรจูตอนนี้อะไรนี่ลาวะตอนนี้อะไรสิเดนยินดีจะส่งเจ้าที่อาลงกิริตาวะ
မသိဘူးနဲ့ညှိတွေ့တဲ့ကိလေသာပါဒီလိုကိလေသာပဲတတ်တဲ့တတိပညာဖြစ်ဖို့ကြိုးစားတဲ့နေရာမှာကိလေသာမဖြစ်ခင်ဉာဏ်ဖြစ်ဖို့အထိဥတည်နိုင်ရပါတယ်စိတ်စားဖြစ်ကြတဲ့အသဘောမြင်နဲ့မရှိမပြတ်မဲ့တည်တဲ့ဉာဏ်ဥနိုင်လာသလားကိလေသာကြောင့်မကိုတဲ့ဉာဏ်တည်းဆက်ဖြစ်နိုင်လာမှာပါတေကပြုလုပ်ခဲ့တဲ့အဝိဇ္ဇာသင်္ခါရအကြောင်းလေးပံ့ပိုးလိုက်လို့မရှိရာရှိလာတယ်မဖြစ်ရာဖြစ်လာတယ်ဖောက်ပြန်ခံစားမှတ်တာဖြစ်ဖြစ်တည်တတ်တယ်ဘောင်းပေါ်ဘောင်းပြန်သဘောခံနာလေးအပေါ်မှာငါပိုင်ငါဆိုင်လို့မှုဆွန့်လွတ်ပြီးငါမဟုတ်တဲ့သဘောအမြင်နဲ့မရှိမှပြင်မယ်ဒီရညံဖြစ်ဖို့ဥတ္တရာမှာပါနောက်တစ်ခါကြတော့ဖြစ်တဲ့စိတ်ကိုပြတ်မှန်းသိတဲ့အခါမှာဘောဓမြတ်စိတ်တိုင်းကိုမလွတ်တန်းပဲစိတ်ကိုမှချက်မထားပဲအပြည့်ရှုနိုင်မှုလိုပါတယ်ပုံမှန်ဖြစ်ဆိုရင်များသောဖြစ်ယောဂီတွေကဖြစ်တဲ့စိတ်တွေဟာအရင်ဖြစ်ဖြစ်ပြတ်တဲ့စိတ်တွေဟာအရင်များနေတဲ့အတွက်ကြောင့်ပြေရှုတာအလင်းမမီပဲဖြစ်နေတတ်ပါတယ်။ပြာများနေတတ်ပါတယ်ဒီလိုဖြစ်သည်များစိတ်တိုင်းကိုမလွတ်တဲ့ဘေးစိတ်ကိုမှချမှတ်ထားပြီးအပြည့်တည်းဆက်ရှုနိုင်ဖို့အတွက်ဒီစိတ်တွေကိုဖြစ်စေတဲ့ဒီသဘောတွေကိုပေါ်စေတဲ့တေကပြုလုပ်ခဲ့တဲ့အဝိဇ္ဇာသင်္ခါရအကြောင်းတရားအကြောင်းဖြစ်လာတဲ့အကျိုးသဘောအမြင်နဲ့အကြောင်းအနေသိသိပြီးအကျိုးအမြင်နဲ့ကြည်တက်ရမှာပါရေပုံမှန်ကောင်းအထွက်လာတဲ့ရေဒီအားလုံးကိုခံနိုင်ဖို့အတွက်ဆိုတာဒီရေပုံဝိုင်းကောင်းကနေစပြီးခံနိုင်ရမှာပါအဲ့ဒီလိုမျိုးပါပဲတန်တရားအတိပတ်ပေါ်လာလို့ဖြစ်လာတဲ့အကျိုးတရားတိုင်းအပေါ်မှာမလွတ်တမ်းအပြည့်ရှုနိုင်ဖို့အတွက်ဆိုတာဒီအကြောင်းတရားအနေသိသိတဲ့အကျိုးအမြင်နဲ့ကြည်တက်ဖို့လိုပါတယ်တေကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံအတိပတ်ပေါ်လာလို့သာမရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်ဘောကနာမနဲ့များအိုင်မူတိတတဲ့စိတ်မနဲ့များအပေါ်မှာဘေးစိတ်ကမှအလွတ်မပေးပဲဘေးစိတ်ကမှချမ်းမထားပဲမရှိမချိုးပြမဘက်ကိုစောင့်ပြီးတည်းဆက်အပြည့်ရှုနိုင်မှုလိုပါတယ်ကလေးသားမဖြစ်ခင်ညာဖြစ်ဖို့အတွက်ဆိုတာလေဒီစိတ်ကိုစဖြစ်ကြတဲ့ကအကြောင်းအနေသိစေတဲ့အကျိုးအမြင်နဲ့မရှိမှပြန်မှန်သေးတယ်ညာဖြစ်အောင်ဥတည်ရပါတယ်ကြရန်မတိမှုနဲ့ညှိတွေ့တဲ့တဏှာဆွေးလန်းတဲ့ဥပါဒဏ်တွေဆိုတာကဘယ်ပေါ်မှာညှိတွေ့နေပြီးဆွေးလန်းနေတာလဲဆိုရင်အတိတ်အကြောင်းအသင်ပတ်ပေါ်လာလို့ဖြစ်ပေါ်လာတဲ့အကျိုးသဘောခံနာအပေါ်မှာအမှန်မတိမှုနဲ့ညှိတွေ့ပြီးဆွေးလန်းနေကြတာပါအကြောင်းဒီညှိတွေ့မှုနဲ့ဆွေးလန်းတဲ့ကိလေသာတွေကိုကြောင်ရရနေပဲတတ်နိုင်နေဉာဏ်ဖြစ်ဖို့အတွက်ဆိုတာလေ
ဒီသဘောခံတာတွေစဖြစ်ကြတဲ့ကဒီစိတ်တွေစပေါ်ကြတဲ့ကငါမဟုတ်တဲ့သဘောအနေနဲ့မရှိမပြတ်မသေးတဲ့ဉာဏ်ဖြစ်ဖို့တရားမှာပါဘောဓမြတ်စိတ်တိုင်းကိုမလွတ်တဲ့အပြည့်ရှုနိုင်ဖို့အတွက်ပထမအဦးဆုံးစိတ်ဓမြတ်စိတ်တိုင်းရဲ့တူညီတဲ့သဘောကိုအရင်သတိထားတရားပါမယ်။အာယုံကိုတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောစိုက်တဲ့အမြင်နဲ့သတိထားတတ်မယ်ဆိုရင်ဘောဓမြတ်စိတ်တိုင်းကိုမလွတ်တဲ့အယုံတည်တတ်တဲ့ဘောအမြင်နဲ့တရစက်တတိပြောင်းထားလာနိုင်ပါလိမ့်မယ်မရှိမှချုပ်ပြောင်းမှုဘက်ကိုစောင့်ပြီးမရှိမှပြင်မယ်မလွတ်တန်းသိနိုင်မှုအတွက်ကကြတော့ဒီသဘောတွေကိုဖြစ်စေတဲ့ဒီစိတ်တွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့ဝိဇာသင်္ခါရအကြောင်းတရားအနေနဲ့သိသိပြီးအကျိုးအမြင်နဲ့ကြည်တရမှာပါဒီလိုအကြောင်းအနေသိရှိတဲ့အကျိုးအမြင်နဲ့မကြည်တတ်သေးဘူးဆိုရင်ဖြစ်သည်များစိတ်တိုင်းကိုမလွတ်တန်းအပြည့်ရှုနိုင်မှုမလွယ်သေးပါဘူးဒီစိတ်တွေကိုဖြစ်စေတဲ့ဒီသဘောတွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမယအကြောင်းကံအနေသိသိပြီးအကျိုးမြင်နဲ့ကြည်တတ်မယ်ဆိုရင်တော့ဘောဓမြတ်စိတ်တိုင်းကိုသဘောအမြင်နဲ့မလွတ်တန်းတရစက်အပြည့်ရှုနိုင်လာပါလိမ့်မယ်အဲ့တော့မလည်းကိလေသာကြောင့်မကုန်ညံတရစက်ဖြစ်နိုင်လာမှာပါခြေစိတ်မရှိမှခြေစိတ်ပြတ်မဲ့တည်ရင်တည်နောက်စိတ်အစားထိုးနေပါတယ်တိမံကိုထပ်တည်ရင်ထပ်တည်တဲ့အတိတ်ထပ်ပြီးအစာထုံနေပါတယ်။တိမံကိုထပ်တည်ရင်လည်းထပ်တည်တဲ့အတိတ်ထပ်ပြီးအစာထုံနေပြန်ပါတယ်။အားကြောင့်ဘောဓမြတ်စိတ်တိုင်းကိုသဘောအမြင်နဲ့မလွတ်တန်းအပြည့်ရှုတဲ့နေရာမှာအတိတ်တည်ခြင်းဉာဏ်ချင်းဟောပါတရစက်ထပ်ဆင်းပြီးမရှိမှပြင်မယ်။တည်ရင်ဉာဏ်ဖြစ်ဖို့အရေးကြီးပါတယ်။ဖြစ်တဲ့များစိတ်တိုင်းကိုမလွတ်တန်းဘေးစိတ်ကမှမချမ်းသာပဲအပြတ်တရစက်ရှုနိုင်မှသာကိလေသာကြောင့်မခရဉဏ်တရစက်ဖြစ်နိုင်မှာပါသဘောမြင်နေဖြစ်ပြီးပြမယ်မတိလိုက်ပဲချုပ်ပြောက်သွားတဲ့စိတ်တွေကကိလေသာအနေနဲ့ကြာကုန်သွားတာပါသောတနာတုံပေါ်တယ်လို့မျိုးပဲမိပွေးနဲ့အတိဇတိုက်ပေါ်နိုင်ရတယ်လို့ဖြစ်တဲ့စိတ်ကိုသဘောအမြင်နဲ့မရှိမှပြတ်မှန်းသိပေးတဲ့နေရာမှာလဲဘယ်စိတ်ကိုမှချမ်းမထားပဲဘယ်သဘောမှအလွတ်မပေးပဲမရှိမှပြတ်မှန်းဇတိုက်တည်နိုင်မှုလိုပါရဲ့ဆယ်မိနစ်ဆယ်ငါးမိနစ်ဇတိုက်တာအတိတ်တည်ခြင်းဉာဏ်ဉာဏ်ချင်းမှမကြံတရစက်ထဆင်းပြီးသဘောအမြင်နဲ့မရှိမှပြတ်မယ်တရစက်တည်နိုင်မယ်ဆိုရင်ဒီကြပါမယ်ညံ့ဖို့ညံ့ပေါ်နိုင်ပါလိမ့်မယ်ဖြစ်တဲ့စိတ်ကိုသဘောအမြင်နဲ့ပြတ်မှန်သိပြီးတဲ့နေရာမှာဒီလိုသဘောအနေနဲ့မရှိမှပြတ်မယ်မတည်နိုင်ပဲချုပ်ပြောင်းသွားတဲ့စိတ်တွေကကိလေသာအနေနဲ့ကြာကုန်နေတာပါကိုကသဘောမြင်နဲ့မရှိမှပြတ်မယ်ဘလောက်ပဲတည်နိုင်နေပြောပြော
ဒီလိုသဘောအမြင်နဲ့မရှိမှပြတ်မှမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေလည်းအများကြီးရှိနေပါသေးတယ်သဘောမြင်နဲ့မရှိမှပြတ်မှမသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအများကြီးကြံနေပါသေးတယ်အလိုပဲစကူမှချမ်းသာတဲ့သဘောအမြင်နဲ့မရှိမှပြမယ်မလွတ်တမ်းတရဆက်တည်နိုင်ဖို့အတွက်ကကြတော့ဒီစိတ်တွေကိုဖြစ်စေတဲ့ဒီသဘောတွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းအရင်းသိသိပြီးအကျိုးအမြင်နဲ့ကြည်ထက်ရမှာပါအဲ့တော့မှသာစိတ်တွေအားလုံးကိုခြုံငုံမိမှာပါသဘောတွေအားလုံးကိုခြုံငုံမိမှာပါဒီသဘောတွေကိုဒီစိတ်တွေကိုဖြစ်ပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့အကြောင်းတရားအနေတက်ကဖြစ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံနဲ့တိမ့်စီပြီးအကျိုးအမြင်နဲ့မချိတတ်သေးဘူးဆိုရင်ဖြစ်သမျှစိတ်တွေအားလုံးကိုခြုံငုံမိမှာမဟုတ်သေးပါဘူး။ပေါ်သမျှစိတ်တွေအားလုံးကိုခြုံငုံမိဖို့အတွက်ဒီစိတ်တွေကိုဖြစ်စေတဲ့အတက်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာသင်္ခါရဆိုတဲ့အကြောင်းကံနဲ့တိမ့်စီပြီးအကျိုးအမြင်နဲ့ချိတတ်ဖို့လိုပါတယ်ဒီစိတ်တွေကိုမွေးဖွားပေးတဲ့ဒီစိတ်တွေကိုဒီသဘောခန္ဓာတွေကိုဖြစ်ပေါ်စေတဲ့စတဲ့မွေးဖွားပြီးစတဲ့ဖြစ်ပေါ်စေတဲ့အကြောင်းကံကနေသိသိပြီးအကျိုးအမြင်နဲ့ကြည်တက်ရပါတယ်အတိတ်ကဖြစ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံမမြဲတယ်လို့ဒီအကြောင်းတရားကြောင့်ဖြစ်ပေါ်လာရတဲ့အကျိုးသဘောတွေရလည်းမမြဲပါဘူးအကြောင်းကံတတိအတ္တပတ်ပူလိုက်လို့ဒါအကျိုးသဘောခန္ဓာအတ္တအစားထိုးလာတာပါဒါပေမဲ့မမြဲတဲ့အကြောင်းတရားကြောင့်ဖြစ်ရတယ်မမြဲတဲ့အကျိုးတရားပါပဲဖြစ်ပေါ်လာတဲ့စိတ်မနှမြဖြစ်ပေါ်လာတဲ့သဘောမနှမြအားလုံးကိုမလွတ်တမ်းအပြတ်ရှုနိုင်ဖို့အတွက်ဖြစ်သမျှစိတ်မနှမြအားလုံးကိုခြုံငုံမိဖို့အတွက်ဆိုတာဒီစိတ်တွေကိုဖြစ်ပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံနဲ့သိသိပြီးအကျိုးအမြင်နဲ့ကြည်တရားမှာပါ။အားကြောင့်ဉာဏ်စဉ်အနည်းနဲ့ပြောမယ်ဆိုရင်လည်းပထမဦးဆုံးနာနေရုပ်ကိုသဘောအမြင်နဲ့အရင်စောင့်ကြည့်တဲ့နာမယူပါပရိစေရာညံကအရင်စာပါတယ်ပြီးတော့မှဒီသဘောတွေကိုဖြစ်ပေါ်စေတဲ့သမုဒ္ဒရာအကြောင်းကံနဲ့သိသိပြီးအကျိုးအမြင်နဲ့တတိထားပြီးမရှိမှပြမယ်သိနိုင်ရတာပါသဘောမြင်နေတာတတိမထားတတ်သေးဘူးဆိုရင်တော့ဒီသဘောတွေကိုဖြစ်ပေါ်စေတဲ့အကြောင်းတရားကနေသိသိပြီးအကျိုးမြင်နေကြည့်တတ်မှာမဟုတ်သေးပါဘူးကိလေသာမဖြစ်ခင်ဉာဏ်ဖြစ်ဖို့အတွက်ဆိုရင်လေဒီစိတ်တွေကိုဖြစ်ပေါ်စေတဲ့အဓိကပြုလုပ်ခဲ့တဲ့အကြောင်းကနေသိသိပြီးအကျိုးအမြင်နဲ့သာကြည့်တတ်မယ်ဆိုရင်စိစားဖြစ်ကြရသဘောမြင်နေမရှိမှပြန်မသိတဲ့ဉာဏ်ဥနိုင်လာမှာပါတဏှာဥပါဒဏ်နဲ့မဖြစ်ခင်ဉာဏ်ဖြစ်နိုင်လာမှာပါဘေးစိတ်ကမှချမ်းမထားပဲဘေးစိတ်ကမှအလွတ်မပေးပဲဖြစ်ပြီးပြန်မှန်တရဆက်ကိလေသာချမခိုးအောင်တိနိုင်နေဉာဏ်ဖြစ်ဖို့အတွက်ဆိုရင်လေစ
ซีมันมีอารมณ์ของชงงมีบุตรที่ซีดูพิเศษเลยที่กับยูโรเคเรตุมีอาจารย์แกนี่ต้องซีบีจูมีในจิตใจอาบาร์เลยอายุงติดใจแต่ตัววัลล์ขนาดสิเลยตัวไซเตอันมีในตรีชาติยาเดลูที่ตัวเรียบพิเศษเลยที่กับยูโรเคเรวิสาติงคาระอาจารย์แกนี่เลยต้องซีบีจูมีในจิตใจอามาวะเรามาเล็บเสด็จมาเสด็จดังกูชงงมีบีมันหลุดดังแต่พออันยันเนี่ยเปียชูนายลามาวะเจ้าหันในตั้งสิริจูมีเนี่ยสิ่งกูมาจีดัดเตยบูแต่พอกูตัดที่มาท้าจัดเตยบูส่วนยังเสด็จเสด็จมาเนี่ยอาลุงกูชงงมีมามาหูเตยบ้าวถ้าจะเห็นเพียงกูชูนี้จะมาเวียนเนี่ยสิริยาพี่พี่เพียงตัวอะไรด้วยจะเห็นเพียงกูชูนี้จะมาเวียนเนี่ยตัวบริยาบริวิเพียงตัวอะไรสุบีอะไรมันมีเวียนพยายามนี่เลยสิวะพี่จะเสียมันเนี่ยอารมณ์มันชงมันมีตีรู้ปะที่สิกูชูนี้หัวใจกับปอนี่บีหัวใจกูชูนี้ที่สิกับเช่นนี้สุดเลยตัวบอมิวอะไรมันมีบุพยายามนี่เลยสิวะพี่จะซื้อเรือปอมาพี่จะมาซื้อเรืออาลูกปอมามันชงงมีดีหรือวะพอจะมาซื้อเรืองมันลดใจจะได้เสร็จที่จังทานายบุตรอาจจะโมดีจัดเจแต่ว่าเวลาขณะชีเรตบ่อมีเนจิตใจอาจจะลุพี่ทำยาเสดงงูมันลดแรงอันเปียชูนายอาพอทำยาเสดงงูชงงูมีบุตรสุราที่ตัวเรียบพิเศษเลยที่สิริอุปโภคเลยที่กับยูโรเคเรตมุริยาจางานในเต็งซีบีจูมีเนจิตาภูโลวาเลยกิริตาจามกุลเนี่ยตระเสพเช่นไหนบูตรสุราเพศกุมารเชี่ยมท้าเวภาษากุมารลุ่มมาปีเวปอดมีอาศัยใจงูตัวอันยังเนี่ยชงงูมีบูตรดิสิตริโอดิบูริโอปอสีเร่ที่กับจุลเกเรตมุญะจางแกนิเต็งซีบีจูมีเนจีบีบาจะหันอีเต็งสิเรจูมีเนจิตาดอมาพิจารณาสิมันน้ำยาอาลงงูชงงูมีในนามาวะเรามาเดมตบอมยันเนมชิมันจะไม่มาเลือดแดงกิริตาจามกูอันตีนายเนี่ยทะเลเซเพื่อนายนาบาดีไหมเราช่วยเราดูคุณกับเจ้าไม่สวยกิจกรรมพิเศษเนี่ยพี่บอกว่าจะสุรากันเลยสิ่งสำคัญก็คือว่ามีเนี่ยไม่ใช่แบบเดิมแต่เรื่องเนี่ยอุ้งนายบอกว่าจะสุราที่สิ่งกุบพิเศษเลยเด็กกับยูโรเคเรตมุริยาจางแกนในเต็งซีบีจูมีเนี่ยจิตใจผู้รู้ว่าเลยจะเจนจะไม่ใช่อาสาทุกชุบช่างนี่แต่ว่าเรื่องพ่อมาเจนน่าจะไม่ใช่อะแต่ละเซ็ตไม่ใช่แบบเดิมแต่ว่าไม่ยันเองไม่ใช่มุขชุบยามอันแมงงูอดีตจริงๆเนี่ยเจ้ามาไม่เจอแต่ละเซ็ตถ้าเซ็ตมีดีเรียนเนี่ยพี่ผมอุดียาวาเลยอ
ရှိစိတ်မရှိမှရှိစိတ်ပြတ်မှတည်ရင်တည်တဲ့နောက်စိတ်အစားထိုးနေပါတယ်။ရှိသဘောမရှိမှရှိသဘောချုပ်မှတည်ရင်တည်တဲ့နောက်သဘောအစားထိုးနေပါတယ်။စားထုတ်လာတဲ့အတိကိုနိုင်ကအာယုန်တိတ္တတဲ့သဘာဝလက္ခဏာရှိတဲ့သဘောလေးအနည်းနဲ့ထပ်မရှိတော့ပဲထပ်ပြန်နေပါတယ်တပကပြန်ပြောမယ်ဆိုရင်ဤတွင်ပူရိမဖြစ်ခင်ဉာဏ်ဖြစ်ဖို့အတွက်ဆိုတာဘယ်ပုံမှန်ဤတွင်နေတာလဲ။ဘာကြောင့်ဤတွင်နေတာလဲဆိုရင်အကြောင်းတရားကိုလေ။ရှားတဲ့ရပါတယ်။ဘယ်ပုံမှန်ဤတွင်ပြီးဘာကြောင့်ဤတွင်နေတာလဲဆိုရင်အတေကပြုလုပ်ခဲ့တဲ့တမှုရအကြောင်းကံဝိစာသင်္ခါရအကြောင်းတင်ပတ်ဖို့လိုက်လို့ဖြစ်ပေါ်လာတဲ့ပေါက်ပြန်ခံစားမှတ်တာဖြင့်တည်တက်တဲ့သဘောခန္ဓာရဲ့အမှန်ကိုမသိတဲ့အတွက်ကြောင့်ဒီသဘောခန္ဓာမှာညှိတွေ့တဲ့တဏှာဖြစ်တာပါညှိတွေ့မှုကြောင့်ဆွဲလန်းတဲ့ဥပါဒံပေါ်လာတာပါညှိတွေ့နေရတဲ့ဒီသဘောခန္ဓာကိုနိုင်ရင်ညစ်တွင်စရာမရှိတယ်လို့ဆွဲလို့မရတဲ့။အာမုတ်တဲ့သဘောအနေနဲ့သာဖြစ်ပြီးဖြစ်တဲ့အမှန်ကိုဉာဏ်ဥပအောင်သိနိုင်ရင်သိနိုင်တယ်လား။ဒီညစ်တွင်မှုတွေကိုစုံမိတာဖြစ်လာမှာပါ။ကိလေသာမဖြစ်ခင်ဉာဏ်ဖြစ်တဲ့အထူးတရားမှာပါ။ကိလေသာအနေနဲ့ပြောမယ်ဆိုရင်ပေါ်စဲသဘောခန္ဓာဖြစ်စေစေရဲ့မရှိမှုချုပ်ပြမှုအမှန်ကိုမသိတဲ့အချိန်တိုင်းကဉာဏ်မဖြစ်တဲ့အချိန်ကိလေသာဖြစ်နေတာပဲဆိုရင်သဘောမျိုးနားလည်ဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့တချို့ယောဂီတွေကကိလေသာဆိုတဲ့နေရာမှာကိုသိတဲ့အကျဉ်းစားအဆွဲတွေကိုပဲကိလေသာလို့ထင်နေကြလို့ပါ။ပေါ်စဲသဘောခန္ဓာဖြစ်စေစေကိုအာမုတ်တဲ့သဘောအနေနဲ့မရှိမှပြန်မယ်မသိတဲ့အချိန်တိုင်းဟာအမှန်မသိမှုပေါ်ဟာနေညှိတွေ့တဲ့ကိလေသာဖြစ်နေတာပါပေါ်စစ်ဘောခန္ဓာဖြစ်စေစေပေါ်မှာအာယုန်တိတ္တတဲ့သဘာဝလက္ခဏာရှိတဲ့သဘောအမြင်နဲ့မရှိမှပြန်မယ်တည်တဲ့ဉာဏ်မဖြစ်တဲ့အချိန်တိုင်းအမမတည်မှုမောဟနဲ့ညှိတွေ့တဲ့တိမ်မှုတဲ့ကိလေသာတွေဖြစ်နေမှာပါပဲအဲဒါကြောင့်ရက်တင်ခြင်းမရှိအောင်အစာတို့ပြီးချုပ်ပြောင်းနေတဲ့သဘောပေါ်မှာရက်နာခြင်းမရှိအောင်တရစက်သဘောအမြင်နဲ့မရှိမှပြန်မယ်တည်တဲ့ဉာဏ်တရစက်ဖြစ်နိုင်ဖို့အရေးကြီးပါတယ်ကိလေသာဆိုတဲ့အပေါ်မှာနားလည်မှုကတိမ်မွေးဖို့လိုပါတယ်တချို့ယောဂီတွေက
စိတ်ထဲမှာချမ်းသာပြီငြိမ်အေးနေတဲ့ဆိုရင်ကိုပဲကိလေသာတွေကင်းနေတယ်လို့အထင်မှားတတ်ပါတယ်ပုံစံသဘောခံတာဖြစ်စေစေရဲ့ငါမဟုတ်တဲ့သဘောအနေနဲ့မရှိမဲ့ပြန်မယ်မသိနေတဲ့အချိန်ဟာမသိမှုနဲ့ညှိတွေ့တဲ့ကိလေသာဖြစ်နေတာပါမသိမှုနဲ့ညှိတွေ့တဲ့ကိလေသာပေါ်နေတာပါအကြောင်းဘောဇေဘောခန္ဓာဖြစ်စေစေအပေါ်မှာငါမဟုတ်တဲ့သဘောအမြင်နဲ့မရှိမှပြန်မယ်သိပြီးတဲ့အခါမှာရက်တန့်ခြင်းမရှိအောင်အစာထိုးပြီးချုပ်ချောင်းနေတဲ့သဘောအပေါ်မှာရက်နာခြင်းမရှိတရဆက်အတိတ်ချင်းညံ့ချင်းပါမကြံတရဆက်ထဆင်းပြီးဘေးစကုမှချမ်းသာထားတယ်လို့ဘေးစကုမှလည်းအလိုမပေးပဲရှိမှပြန်မှတရဆက်သိနိုင်မှုအရေးကြီးပါတယ်ဒီလိုပဲစကုမှချမ်းမထားတယ်လို့ပဲသဘောပေါ်မှာအလွတ်မပေးပဲမရှိမှပြန်မှတရဆက်သိနိုင်မှုအတွက်ဆိုတာဖြစ်တဲ့စိတ်မှန်းများအားလုံးကိုချုံငုံမိဖို့လိုပါတယ်ကိုယ်ချသဘောလေးကိုပဲအားလုံးဆိုင်နေချမ်းတဲ့သဘောလေးလွတ်သွားမှာပါကိုယ်အတွေးသဘောလေးကိုပဲအာရုံဆိုင်နေချမ်းတဲ့သဘောလေးလွတ်သွားမှာပါကိုယ်အထီးသဘောလေးကိုပဲအာရုံဆိုင်နေချမ်းတဲ့သဘောလေးလွတ်သွားမှာပါဖြစ်တဲ့စိတ်မှန်တယ်များအားလုံးကိုသဘောအမြင်နဲ့ဘေးစကုမှချမ်းမထားပဲချုံမုံမိနိုင်ဖို့အတွက်ဆိုတာဒီသဘောတွေကိုဖြစ်စေတဲ့ဒီစိတ်တွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့ဝိဇာသင်္ခါရအကြောင်းတရားနဲ့သိသိပြီးအကျိုးမြင်နေကြည်တရားမှာပမရှိရာရှိလာတယ်မဖြစ်အောင်ဖြစ်လာတယ်ပုံစံစိတ်ပေါ်မှာသဘောအမြင်နဲ့မရှိမှပြန်မှန်သိပြီးတဲ့နေရာမှာပြုလုပ်နေကြတာပြုလုပ်မိနေတယ်ဖြစ်နေကြစိတ်အလေးအကျဉ်းတွေဖြစ်နေသေးတယ်ဆိုရင်မရှိရရှိစိတ်တွေမရှိရရှိသဘောတွေကိုပြန်ပြီးအရှိယူနေတယ်ပြန်အရှိယူပြီးညှိတွင်နေတယ်ကိလေသာတွေနောက်ွယ်မှာကိန်းနေတယ်လို့ပါပဲ ဥပမာပြောမယ်ဆိုရင်ဒီအတန်းအောင်ကြားရင်အရင်ကြောက်ခဲ့တယ်ဆိုရင်ခုထိပြန်ကြားရင်လည်းဒီလိုပဲကြောက်နေကြပါတယ်ဒီအတန်းကြားရင်ငါကွာကြိုက်ခဲ့တယ်ဆိုရင်အခုဒီအတန်းအောင်ပြန်ကြားရင်လည်းအရင်လိုပဲပြန်ကြိုက်နေတတ်ပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့အရင်ကဖြစ်ခဲ့တဲ့အတိတ်ကဖြစ်ခဲ့တဲ့ဒီတန်အောင်ကြားလုံးကဖြစ်ခဲ့တဲ့စိတ်တွေပေါ်မှာရှိနေသေးတယ်လို့ထင်ပြီးပြန်ညှိတွင်နေလို့ပါတကယ်တမ်းစိတ်သဘာဝရဲ့ဘင်ကိုအမှန်မှားကြတော့
ဖြစ်ပြီးမရှိတော့ဖြစ်ပြီးပြတ်ခဲ့တဲ့စိတ်တွေကဘယ်တော့မှပြန်ပေါ်ရထုံးစံမရှိပါဘူးဘယ်တော့မှပြန်မဖြစ်တော့မပြတ်ချင်ဘူးနဲ့အပြီးပြတ်သွားတာပါဘယ်တော့မှပြန်မမွေးတော့မဲ့ဒိတ်ချင်မျိုးနဲ့အပြီးဒိတ်ဆုံးသွားတာပါဒါပေမဲ့မရှိလို့မချုပ်ပြမှုအာယုံအနေနဲ့ပေါ်ဆက်စိတ်ကိုကျေစုပြတ်တတ်တဲ့တတ်တီတော့ရှိပါတယ်အမေအဲ့ဒီစိတ်တွေပြန်ဖြစ်တာတော့မဟုတ်ပါဘူးအဲ့ဒီသဘောတွေပြန်ပေါ်လာတော့မဟုတ်ပါဘူးအရင်တော့ဒီအတန်ကြားရင်ကြောက်ခဲ့တယ်အခုလည်းဒီအတန်ကြားရင်အရင်လိုပဲကြောက်နေတော့မယ်ဆိုရင်အတိတ်ကဖြစ်ပြီးပြန်ခဲ့တဲ့စိတ်တွေပေါ်မှာပြန်အရှိယူပြီးညှိတွေ့တဲ့ကိလေသာပြန်ကိန်းနေလို့ပါအရှင်ကဒီလိုပြောတဲ့အတန်အောင်ကြားရင်ဒေါသထွက်တယ်အခုလည်းဒီအတန်အောင်ကြားရင်အရင်လိုပဲဒေါသထွက်နေတော့မယ်ဆိုရင်အရင်ကဖြစ်ခဲ့တဲ့မရှိတဲ့ဖြစ်ပြီးပြတ်ခဲ့တဲ့စိတ်တွေပေါ်မှာပြန်အရှိယူပြီးညှိတွဲနေသေးလို့အရင်အတိုင်ဒီအာယုံတွေပြန်တုံပြန်နေတာပါတွေကမှအာရုံတွေပုံဘာမှမတုံ့ပြန်ပါဘူးနောက်ဆက်ပြင်းရှိစိတ်နဲ့တကွတဘွားလို့တတန်ရအောင်ဖြစ်ခင်ညာပဲစိတ်မှာဘာမှမရှိတော့ဆိုတဲ့အမြင်မျိုးနဲ့ရှိသေးတယ်ဆိုတဲ့အယူမှန်များအားလုံးကိုဘာမှမကြံတော့တဲ့အထီးလဲစွန့်နိုင်ဖို့လိုအပ်ပါတယ်ဖြစ်တဲ့စိတ်ကိုသဘောအမြင်နဲ့ပြတ်မှန်သိပြီးတဲ့နေရာမှာပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေကိုလည်းဖြတ်နိုင်ရမှာပါအဲ့တော့မှလည်းအသိနဲ့အကျင့်တစ်ထပ်ထည့်ကြပါလိမ့်မယ်မရှိတဲ့ချုပ်ပြောက်ပြီးသွားတဲ့သဘောခန္ဓာလေးတွေကဘယ်တော့မှပြန်ဖြစ်ဖို့ထုံးစံမရှိပါဘူးကွာကြတော့ဒီအရင်ကဒီအတန်းကိုကြားလို့အရင်ကြောက်ခဲ့တယ်ဆိုရင်အခုလေဒီအတန်းကြားရင်အရင်လိုပဲကြောက်နေတယ်အရင်တော့ဒီအတန်းကြားရင်ကြိုက်ခဲ့တယ်ဆိုရင်လည်းအခုလေဒီအတန်းကြားရင်ကြိုက်နေမယ်ဆိုရင်အရင်ကဖြစ်ခဲ့တဲ့စိတ်တွေပေါ်မှာပြန်အရှိဝီညှိထွက်တဲ့ကိလေသာနောက်ွယ်မှာဂိမ်းနေလို့ပါအကြောင်းကိလေသာပဲတက်တဲ့သတိပညာဖြစ်အောင်ကြိုးစားတဲ့နေရာမှာပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေနောက်ွယ်ရကိလေသာပါပဲတက်နိုင်နေဉာဏ်ဖြစ်စေရမှာပါပြုလုပ်နေကြတာပြုလုပ်မိနေတဲ့ဖြစ်နေကြစိတ်အလေးအချင်းတွေဆိုတာကမရှိတဲ့ရှေ့ရချုံချောက်သွားပြီးတဲ့စိတ်တွေကိုရှိနေသေးတယ်လို့ထင်ပြီးညှိတွင်နေလို့ပါပြန်အရှိယူပြီးညှိတွင်နေလို့ပါတကယ်တဘာဝစိတ်အစိရဲ့ပင်ကိုအမှန်ကနဂိုရီယာကျူကြီးရှိနေနေတာမဟုတ်တယ်လို့အကြောင်းသင်ပတ်ပေါ်လာလို့ဖြစ်လာတဲ့အကျိုးအသက်လေးဟာဘယ်တော့မှပြန်မဖြစ်တော့မဖြစ်ချင်မြင်နေအပြီးပြတ်သွားပါတယ်ဘယ်တော့မှပြန်မပေါ်တော့မပြောက်ချင်မြင်နေအပြီးပြောင်းသွားကြပါတယ်
ลูกเดชินเดชินนี่เนี่ยไม่ใช่อาชีลาบีแต่เรามาเปลี่ยนมาเปลี่ยนตัวมาเปลี่ยนชีวิตเนี่ยพี่เปลี่ยนตัวเลยแต่ว่าตัวแค่นั้นเนี่ยแต่ตาเลยจ้าเลยยังพี่บุตรสุราพี่เดชินกูตัวอันนี้เนี่ยไม่ใช่มาเปลี่ยนมาตีเจ้าพี่พี่ลูกนี่จ้าแต่พี่ลูกมีนี่เลยพี่นี่จ้าสิเอลี่เจนวิโอพามาเมจันเนี่ยที่พี่นายมูลูว่าเลยเรามาเลยตีเนี่ยเจนจะทัดเจจามาบ้างเดี๋ยวนี้พี่พี่มาส่วนตัวเดียวอันนี้เนี่ยค่ะอันนี้เนี่ยพี่ลุงนี่จ้าแต่พี่ลุงมีนี่เลยกายกรรมวิศกรรมโนกันวิโอส่วนนายบัวจวนนอกเกี่ยงอัตตาส่วนงาส่วนพี่นายมาบ้างสิ่งสามสิ่งที่อาตมาบอกมีเนี่ยไม่ใช่แม้แต่แม้แต่เรื่องเนี่ยแต่เรื่องพิจารณาที่ยามาวะမတင်မနေကြီးတွေ့တဲ့ကိလေသာဆိုတာကပုံစံသဘောခန္ဓာဖြစ်စေစိတ်ကိုယ်သဘောအမြင်နဲ့မရှိမှပြန်မှမသိပဲညှိတွေ့ရုံတည်းမကားပဲမရှိရရှိရချုပ်ပြောက်သွားပြီးခဲ့တဲ့စိတ်တွေချုပ်ပြောက်ပြီးသွားတဲ့သဘောခန္ဓာတွေအပေါ်မှာပါမရှိမှပြန်မှမသိပဲရှိနေသေးတယ်လို့အထင်မှားပြီးညှိတွေ့နေတာတွေလည်းပါပါတယ်အကြောင်းမသိမှုနဲ့ညှိတွေ့တဲ့ကိလေသာတွေကိုအသိဉာဏ်ဆုံးအထိပဲတန်နိုင်တဲ့ဉာဏ်ဖြစ်ဖို့အတွက်နောက်ဆက်ပြင်းရှိစေနဲ့တကွတဘောလုံးတတန်ညာလို့ဖြစ်ကြမြတ်ပါစိတ်မှမရှိတော့ဆိုတဲ့အမြင်မျိုးနဲ့လဲမရှိမှပြတ်မှန်းသိခြင်းအဖြစ်အရှိမှုမှန်တဲ့မြတ်အားလုံးကိုစွန့်နိုင်ရမှာပါပေါ်စေတော့ခန္ဓာဖြစ်စေစိတ်တွေပေါ်မှလဲဘယ်သဘောကမှကျမ်းမထားတယ်လို့ပဲစိတ်ကမှအလုံးမပေးပဲဒီစိတ်တွေကိုဖြစ်စေတဲ့ဒီသဘောတွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံနဲ့သိသိတဲ့အကျိုးမြင်နေတာခြုံငုံမိကြည့်တတ်မယ်ဆိုရင်နောက်စိတ်ဖြစ်ကြရရှိစေနဲ့တကွတဘောလုံးတတန်ရအောင်ဖြစ်ခဲ့တယ်များပါစိတ်မှမရှိတော့ဘူးဆိုရင်ညံလေးဝင်လာမှာပါတချို့ယောဂီတွေကနောက်စိတ်ဖြစ်ရှိစေနဲ့တကွဖြစ်ခဲ့များပါစိတ်မှမရှိတော့ဘူးဆိုတာမျိုးမကြည့်တတ်သေးဘူးဆိုတာကဒီစိတ်တွေကိုဖြစ်စေတဲ့ဒီသဘောတွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံကနေသိသိပြီးအကျိုးမြင်နဲ့မကြည့်တတ်သေးလို့ပါပဲအတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံနဲ့သိသိတဲ့အကျိုးမြင်နဲ့သာကြည့်တတ်မယ်ဆိုရင်တတန်တရားလုံးမှာဖြစ်ခဲ့တဲ့စိတ်မှန်များအားလုံးကိုတော့ချုပ်ငုံမိနိုင်ပါတယ်ဘလို့အမြင်မျိုးနဲ့လဲဆိုရင်နောက်တော့ပေါ်ရင်ရှိသောနဲ့တကွနောက်စီဖြင့်ရှိစီနဲ့တကွတဘောလုံးတတန်ရအောင်ဖြစ်ခဲ့တယ်များပါစိတ်မှမရှိတော့ဘူးဆိုတဲ့အမြင်အထိချုပ်ငုံမိတည်နိုင်ပါတယ်အကြောင်းနောက်စီဖြင့်ရှိစီနဲ့တကွတဘောလုံးတတန်ရအောင်ဖြစ်ခဲ့များပါစိတ်မှမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့မရှိမှပြန်မှန်ချုပ်ငုံမိတည်နိုင်ဖို့အတွက်ဒီစိတ်တွေကိုဖြစ်စေတဲ့ဒီသဘောတွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံနဲ့သိသိပြီးအကျိုးအမြင်နဲ့ကြည့်တတ်ရပါတယ်အကြောင်းနဲ့သိသိတဲ့အကျိုးအမြင်နဲ့ကြည့်တယ်ဆိုတာပရိစ္ဆသမုပ္ပတ်ရှုတော်မှာပရိစ္ဆသမုပ္ပတ်ရဲ့သဘောတရားကတစ်ချိန်တစ်ခါသဘောပေါက်သွားယုံလောင်းနေပြီးသွားတာမျိုးမဟုတ်ပါဘူးဖြစ်တဲ့စိတ်မှန်တဲ့များအားလုံးကိုမလွတ်တမ်းအပြည့်ရှုနိုင်ဖို့အတွက်ရောနောက်ဆက်ဖြစ်ရှိစေတဲ့တကွာတစ်ဘွားလုံးတက်တန်နေတာဖြစ်ကြများပါစိတ်မှမရှိတော့ဘူးဆိုတဲ့အမြင်နဲ့ချုပ်ငုံမိဖို့အတွက်ရောဒီစိတ်တွေကိုဖြစ်စေတဲ့
အတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာသင်္ခါရအကြောင်းကံနဲ့သိသိပြီးအကျိုးအမြတ်နဲ့ကြည်တက်ဖို့လိုပါတယ်ပြောချင်တာမိစ္ဆာနုပ္ပတ်ဆိုတာနားလည်ပြီးသဘောပေါက်သွားယုံလုံလောင်နဲ့ပြီးသွားတာမျိုးမဟုတ်ပါဘူးလက်တွေ့တရဆက်ဒီအမြင်ကိုအသုံးချနိုင်ရမှာပါပြောလာတဲ့စိတ်မနှမအားလုံးကိုဖိစိတ်ကမှချမ်းမထားပေဘဲသဘောကမှအလွတ်မပေးပဲမရှိမပြတ်မှတရဆက်ကိလေသာချမခွာတိနိုင်နေဉာဏ်ဖြစ်ဖို့အတွက်ကလည်းဖြစ်တဲ့စိတ်မနှမအားလုံးကိုခြုံငုံမိအောင်ဒီသဘောတွေကိုပေါ်စေတဲ့ဒီစိတ်တွေကိုဖြစ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒယအကြောင်းကံနဲ့သိသိပြီးအကျိုးအမြင်နဲ့ကြည်တရမှာပါအစိဖြစ်ရင်ရှင်းစင်းနေတကွာတဘောလုံးတတန်ရအောင်ဖြစ်ခဲ့သမျှဘာစိတ်မှမရှိတော့ဘူးဘယ်တော့မှမပေါ်တော့ဘူးဘာမှမရှိတော့ဘူးဆိုရင်အမည်မျိုးနဲ့တတန်ရအောင်မှဖြစ်ခဲ့တဲ့စိတ်မနှမအားလုံးကိုချုံကုန်မိဖို့အတွက်ဆိုတာလေဒီစိတ်တွေဖြစ်စေတဲ့ဒီတဘောတွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံနဲ့သိသိပြီးအကျိုးအမြင်နဲ့ကြည်တက်ဖို့လိုပါတယ်ဒီစိတ်တွေဖြစ်စေတဲ့ဒီသဘောတွေကိုပေါ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံကနေသိသိပြီးအကျိုးအမြင်နဲ့ကြည်တက်လာတော့မှအခုလက်ရှိဖြစ်တဲ့စိတ်တွေတွေမကပဲဓမ္မဝါလုံးသက်သက်နေရလို့ဖြစ်ခဲ့သမျှစိတ်တွေအပေါ်မှာပါဉာဏ်နဲ့ချုပ်ငုံမိလာပါလိမ့်မယ်အဲ့တော့မှလည်းနောက်ဆုံးဖြစ်ရှိစေတဲ့တကားတဘဝလုံးတသက်နေရလို့ဖြစ်ခဲ့သမျှပါစိတ်မှမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့ဘယ်တော့မှမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့မရှိမပြတ်မသိခြင်းအဖြစ်ရှိနေသေးတယ်ဆိုတဲ့အယူမှန်များအားလုံးကိုဆွနိုင်သွားမှာပါအကြောင်းကလည်းမမြင်တယ်လို့အကျိုးကလည်းမမြင်ပါဘူးတည်တတ်တယ်မိပါမွေးရင်ဒီမျိုးပဲမွေးတယ်လို့ပါပဲအမြဲတည်းအကြောင်းတရားကပံ့ပိုးလိုက်လို့ဖြစ်ပေါ်လာတဲ့အကျိုးသဘောတွေအားလည်းဒီမြဲနေခြင်းလုံးဝမရှိပါဘူဆိုမှမှတ်မှတ်ပြီးတော့ငါလို့ထင်မိညွှန်တွေ့တယ်သမုဒ္ဒရာအကြောင်းကံတွေအတိတ်ထမှန်ပြုလုပ်နေမယ်ဆိုရင်နောက်ခန္ဓာအတိတ်နောက်သဘောခန္ဓာနောက်ယုတ်နဲ့အတိတ်တွေထမှန်ပြီးဖြစ်ပေါ်လာပါလိမ့်မယ်အကြောင်းကိလေသာကိုပဲတတ်နိုင်တဲ့တတိပညာဖြစ်အောင်ကြိုးစားရပါတယ်ကိလေသာမဖြစ်ခင်ဉာဏ်ဖြစ်ဖို့ဥတ္တရာတယ်လို့ကိလေသာကြောင့်မခွဲဉာဏ်တည်ဆက်ဖြစ်ဖို့လေဖြစ်သမျှစိတ်မနှမအားလုံးကိုမလွတ်တမ်းစတိုင်အပြည့်ရှုနိုင်ရပါမယ်ဖြစ်စကမှချမ်းသာပဲဘယ်တဘောမှမလွတ်မပေးပဲမလွတ်တမ်းအပြည့်ရှုနိုင်ရပါတယ်သတိဖြင့်ရှိစေနေတကွာတဘွားလုံးတတန်ရလုံးဖြစ်ခဲ့သမျှ။ဘာစိတ်မှပဲသဘောမှမရှိတော့ဘူးဆိုတဲ့အမြင်မျိုးနဲ့
ဒါဘဝလုံးတန်တရားလုံးဖြစ်ခင်များစိတ်မှန်များအားလုံးကိုယ်တော်ချုပ်ငုံမိဖို့အတွက်စရာဒီစိတ်တွေကိုဖြစ်စီတဲ့ဒီသဘောတွေကိုပေါ်စေတဲ့အထေကပြုလုပ်ခဲ့တဲ့အဝိဇ္ဇာသင်္ခါရအကြောင်းကံကနေသိသိပြီးအကျိုးအမြင်နဲ့ကြည်တက်ဖို့လိုပါတယ်။ပေါ်စေတဲ့ခန္ဓာဖြစ်စေစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့တတိထာတရားတယ်လို့ဒီသဘောတွေကိုဖြစ်ပေါ်စေတဲ့အထေကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံကနေသိသိပြီးအကျိုးအမြင်နဲ့ကြည်တက်မယ်ဆိုရင်ပေါ်သမ ्या စိတ်တိုင်းကိုမလွတ်တဲ့ဘယ်စိတ်ကမှချက်မထားပဲဘာစိတ်ကမှအလွတ်မပေးပဲမရှိမှပြန်မယ်ကိလေသာချာမခိုအောင်တရဇက်အတိတ်တည်ခြင်းဉာဏ်ချက်မှာပါမချန်တရဇက်တည်တဲ့ဉာဏ်ဖြစ်လာမှာပါအကြောင်းတရားထုတဲ့ကမှဒီသဘောတွေကိုပေါ်စေတဲ့ပေါ်စေစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့ကြည်တတ်ဖို့ရဲ့ဒီသဘောတွေကိုဖြစ်စေတဲ့အတေကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံနဲ့သိသိတဲ့အကျိုးအမြင်နဲ့ကြည်တက်ဖို့ရဲ့အရေးကြီးပါတယ်ဒီအမြင်တွေကိုဒါအသုံးချနိုင်မယ်ဆိုရင်ကိလေသာမဖြစ်ခင်ဉာဏ်ပြောင်းဦးတည်နိုင်မှာဖြစ်တယ်လို့ကိလေသာချမှတ်ကိုယ်တဲ့ဉာဏ်တရဆက်ဒီကြောင့်ဖြစ်နိုင်မှာပါချိန်ပြေပါပြီ ကုသိုလ်ကောင်းမှုအစွတ်စွတ်တွေအများပေးဝေးပါမယ် ကျွန်ုပ်တို့သည်တခုတည်းသောချမ်းသာအစဉ်ဖြစ်သောနိဗ္ဗာန်ချမ်းသာအတွက်ရည်စူ၍ယခုချိန်တွင်ပြုလုပ်ခဲ့သည်များကုသိုလ်စောင့်တည်ခဲ့သည်များသီလကုသိုလ်ပါးများအားထုတ်ခဲ့သည်များသမထဝိပဒနာကုသိုလ်ဤကုသိုလ်ကောင်းမှုအလုံးစုံနှင့်တကွာရှင်နေပြုလုပ်သည်များကုသိုလ်ကောင်းမှုအလုံးစုံဤအဖို့ပါကားကိုအယုံဆုံးအလူရှင်များဖြစ်သောမိခင်ကြီးတော်ခင်ဝင်မာနစ်ဆေလာပြည်အားရည်စူး၍ခင်ဗျဦးတင်ဝင်းနှင့်
တမိမြဖြစ်တော်မအုံမာတက်မအီအီခိုင်မိသားစုနဲ့မအီအီခိုင်မိသားစုနဲ့ဘတ်တတမြအားလုံးမိဆုံးအလူရှင်များဖြစ်တော်ဦးမျိုးအောင်ဒွန်တတန်အေးတမောင်စုံမျိုးအောင်မိသားစုနဲ့ဘတ်တတမြအားလုံးထဆောင်အလူရှင်များဖြစ်တော်ကိုစောဝင်မတ်စုဘီမိသားစုဦးတင်မျိုးလက်တော်ယူယူမြင်တမိမလမေဦးမိသားစုဆရာလေးစေတနာတေယမိသားစုတို့နဲ့ဘတ်တတမြအားလုံးမော်မီရိတ်တာခွဲအတွက်တနေ့သာဆုံးလူရှင်များဖြစ်တော်ကိုယ်လွန်သူမိခင်ကြီးတော်ခင်လှဝင်နဲ့တော်တင်ရွှေတို့အားရည်စု၍ကိုတင်မောင်စုမတ်သူစာဝင်မတ်အေးမြင့်မိုးကိုစောစောနိုင်မတ်နန်းယူယူလိုက်တမီတက်တဲတာငယ်လေးမတ်မြက်မြက်မူညီအမများနဲ့ဘတ်တတမြအားလုံးသောအလူရှင်ဖြစ်တော်ဒေါ်နနိုင်လွင်မိသားစုနဲ့ဘတ်တတမြအားလုံးတနေ့တာရင်မိအလူရှင်များဖြစ်တော်ကိုတန်ထိုင်မဆုမြတ်နိုးတမိမတ်တိယတိထိုင်မတ်တိဟိတိထိုင်မိသားစုနဲ့ဘတ်တတမြအားလုံးတို့နဲ့တကွာဘတ်တတမြအားလုံးတို့နဲ့တကွာ၃၀ဘုံသားအားလုံးတို့အား၃၀ဘုံသားအားလုံးတို့အားအမြပေးဝေပါကုန်၏အမြပေးဝေပါကုန်၏ကျွန်ုပ်တို့နဲ့ကျွန်တော်တို့နဲ့ထထုထမြရာရှိ၍ထထုထမြရာရှိ၍ဝမ်းမြဝမ်းသာဝမ်းမြဝမ်းသာဓာတုခေါ်ဆိုနိုင်ကြပါစေဓာတုခေါ်ဆိုနိုင်ကြပါစေ